နောက်ကိုရီးယားဘက်ကအပြေးတိုင်နျူကလ িয়ার ဖျက်သိမ်းမှုကိုမဆောင်ရွက်တဲ့၍တန်ခတ်ပိတ်ဆို့မှုတွေဆက်ရှိနေမယ်လို့အမေရိကန်နိုင်ငံသားရေးဝန်ကြီးကဇူလိုင်လ၈ရက်နေ့မှာပြောဆိုလိုက်ပါတယ်။ဒါအပြင်အမေရိကန်ရဲ့တောင်းဆိုကြိုးပမ်းမှုတွေကိုနောက်ကိုရီးယားရဲ့ဝေဖန်မှုအပေါ်မှာလည်းနိုင်ငံသားရေးဝန်ကြီးမိုက်ပွန်ပီယိုကလျှို့ရှုခဲ့တယ်လို့သိရပါတယ်။တိုကျိုမှာတောင်ကိုရီးယားနိုင်ငံသားရေးဝန်ကြီးကန်ဂျုံဟာဂျပန်နိုင်ငံသားရေးဝန်ကြီးတာရိုကွန်နိုရိုနဲ့တွေ့ဆုံပြီးတဲ့နောက်မစ္စတာပွန်ပီယိုကနျူကလ িয়ার ဖျက်သိမ်းရေးနဲ့ပတ်သက်လို့တိုးတက်မှုတွေရှိလာပေမဲ့မြောက်ကိုရီးယားဘက်ကနျူကလ িয়ার လက်နက်တွေကိုအပြေးတိုင်မစွန့်လွှတ်သေး၍အမေရိကန်နဲ့မဟာမိတ်နိုင်ငံတွေကတန်ခတ်ပိတ်ဆို့မှုတွေဆက်လက်ပြုလုပ်သွားမယ်လို့ပြောဆိုခဲ့တာဖြစ်ပါတယ်။ပွန်ပီယိုရဲ့နှစ်ရက်ကြာပြောင်းရန်ခရီးစဉ်ဟာနျူကလ িয়ার ဖျက်သိမ်းရေးဆွေးနွေးမှုတွေနဲ့ပတ်သက်လို့တိတိတသာတိုးတက်မှုတစ်စုံတစ်ရာရရှိခဲ့ခြင်းမရှိဘဲခရီးစဉ်ကိုအဆုံးသတ်လာပုံရပြီးနောက်တစ်နေ့မှာအမေရိကန်၊တောင်ကိုရီးယား၊ဂျပန်သုံးဖွဲ့ဆိုင်ဆွေးနွေးမှုပြုလုပ်ခဲ့တာဖြစ်ပါတယ်။ပွန်ပီယိုကတော့၎င်းရဲ့မြောက်ကိုရီးယားခရီးစဉ်ဟာအကျိုးရှိပြီးအဓိကပြဿနာအများစုကိုဆွေးနွေးတဲ့နေရာမှာတိုးတက်မှုရှိရလို့ဆိုခဲ့ပေမဲ့မြောက်ကိုရီးယားဘက်ကတော့အမေရိကန်ရဲ့နျူကလ িয়ার ဖျက်သိမ်းရေးတောင်းဆိုမှုဟာတစ်ဖက်သက်ကျပြီးလူမိုက်ဆန်တဲ့တောင်းဆိုမှုမျိုးဖြစ်တယ်လို့ဒေါသတကြီးတုံ့ပြန်ခဲ့ပါတယ်။အဲဒါနဲ့ပတ်သက်လို့တော့နိုင်ငံသားရေးဝန်ကြီးပွန်ပီယိုကတကယ်လို့အဲ့ဒီတောင်းဆိုမှုတွေဟာလူမိုက်ဆန်တယ်ဆိုရင်ကမ္ဘာကြီးကလူမိုက်ပဲ။ဘာလို့လဲဆိုတော့ကုလသမဂ္ဂလူညိုရေးကောင်စီမှအရေးယူပိတ်ဆို့ဖို့ဆုံးဖြတ်ခဲ့တာဟာတညီတညွတ်တည်းဆုံးဖြတ်ခဲ့တာဖြစ်တယ်လို့တုံ့ပြန်ခဲ့ပါတယ်။ဆက်လက်ပြီးတော့လည်းပွန်ပီယိုကနျူကလ িয়ার ဖျက်သိမ်းရေးမှာမြောက်ကိုရီးယားဘက်ကတိုးတက်မှုရှိလာခဲ့ရင်ကင်ဂျွန်အန်အစိုးရနဲ့ပတ်သက်လို့လူညုံရေးအာမခံချက်ရရှိလာနိုင်ပေမဲ့စစ်ပွားရေးပိတ်ဆို့မှုတွေကတော့အဲ့ဒီလိုဖြစ်လာမှာမဟုတ်ဘူးလို့ဆိုပါတယ်။